ပြည်တွင်းကလူငယ်တွေကမ္ဘာနိုင်ငံကြီးတက္ကသိုလ်တွေမှာတက်ရောက်ပညာသင်ယူနိုင်ဖို့အခွင့်အလမ်းတွေကိုတနေရာထဲမှာရရှိနိုင်ဖို့အတွက် SIM စင်ကာပူရဲ့ပညာရေးပြပွဲကျင်းပသွားတဲ့သတင်းကိုတော့ MCN သတင်းတောက်ဟိန်းထက်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်အဲ့နေစီးပွားရေးပညာလေးလေ့လာကာဆန်မှာဖောက်တယ်ဘလို့ဆွဲဆောင်နီးလေးပါလေလေ့လာပါလားဘာဖြစ်လို့ဒီဟာကိုထိုင်ရွတ်နေလဲဆိုတော့အလုရှင်ကရွတ်ခိုင်းစင်ကာပူနိုင်ငံက SIM Global Education ရဲ့မိဘတက္ကသိုလ်တွေဖြစ်တဲ့ American, Britain နဲ့ Australia တက္ကသိုလ်တွေရဲ့ One Stop 2015ပညာရေးပြပွဲကိုစင်ကာပူနိုင်ငံက SIM Global Education နဲ့မြန်မာနိုင်ငံက Crown Education တို့ပူးပေါင်းပြီးရန်ကုန်မြို့ပြည်လမ်းက Lobo Day Hotel မှာဩဂုတ်လ24ရက်နေ့ကကျင်းပခဲ့တာပါ။ဟုတ်ကဲ့ဒီပွဲရောအဓိကအဖြစ်တော့ဘာလို့ဆို SIM Global Education ကပြောမယ်ဆိုရင်စင်ကာပူနိုင်ငံရဲ့ဒီ private education နဲ့မှာအကြီးဆုံးကျောင်းတစ်ကျောင်းလည်းဖြစ်ပါတယ်။ပြီးတော့မြန်မာနိုင်ငံကကျောင်းသားအများစုလည်းတွားရောက်သင်ကြားနေတဲ့ကျောင်းတစ်ကျောင်းဖြစ်ပါတယ်။တူကြားချက်လေးကတော့ဘာလဲဆိုတော့ဟိုကျွန်တော်တို့ဒီမြန်မာဒီကျောင်းကနေပြီးတော့ပြီးသွားတဲ့ကျောင်းသားကျောင်းသူတွေကဒီမှာလာပြီးတော့သူတို့ရဲ့အတွေ့အကြုံတွေယခုလက်ရှိမှာသူတို့တာဝန်ထမ်းဆောင်နေတဲ့စက်တာတွေမှာသူတို့ဟိုဘလောက်အောင်မြင်အောင်ဆန်းဆောင်ခဲ့ရလဲဆိုတာလေးတွေလည်းသူတို့အလွန်မနိုင်နေရလားပြီးပြပြပေးမှာဖြစ်ပါတယ်။ of SIM Global Education my academic background my PhD is in higher education.ဒီပညာရေးပြပွဲမှာနိုင်ငံတကာထိပ်တန်းတက္ကသိုလ်တွေရဲ့ဘွဲ့တွေကိုရရှိနိုင်မဲ့အစီအစဉ်တွေနဲ့ပညာသင်ဆုလျှောက်ထားနိုင်မဲ့အစီအစဉ်တွေကိုတနေရာထဲမှာသိရှိနိုင်အောင်ဟောပြောဆွေးနွေးမှုတွေပြုလုပ်ခဲ့ကြတာပါ။ဒါပြင် SIM Global Education မှာပညာသင်ယူလိုတဲ့ကျောင်းသားတွေအတွက်လိုအပ်ချက်တွေကိုကြိုတင်ပြင်ဆင်နိုင်ဖို့အတွက်လမ်းညွှန်မှုတွေလည်းပြုလုပ်ပေးသွားတာပါ။ဒါတော့ SIM Global Education ဆိုတော့ပြောမယ်ဆိုရင်ဒါဟိုစင်ကာပူနိုင်ငံရဲ့ private education တစ်ခုဖြစ်ပါတယ်။အကြောင်းတစ်ကြောင်းဖြစ်တယ်။ပြီးတော့သူအဓိကထားပြီးတော့ partner ဆောင်ရွက်နေတဲ့နိုင်ငံနဲ့တက္ကသိုလ်တွေကတော့ဒါကျွန်တော်တို့ဆို UK, USA, Australia ကတက္ကသိုလ်တွေနဲ့သူချိတ်ဆက်ပြီးတော့ဆောင်ရွက်နေပါတယ်။အဓိကအရေးကြီးဆုံးကတော့ဒါကျွန်တော်တို့10တန်းရမှတ်10တန်းမြန်မာနိုင်ငံတက္ကသိုလ်ဝန်ထမ်းအောင်မြင်ထားရဆိုလို့ရှိရင်လည်းသူ့ရဲ့10တန်းရမှတ်အင်မတန်အရေးကြီးပါတယ်။တစ်ဘာသာကိုပြန်မြအနည်းဆုံး80လောက်ရမှတ်တာလည်းသူ့ရဲ့ကျောက်ဝင်ခွင့်ကိုရမှာဖြစ်ပါတယ်။ဒီဟို internationalစကူကအောင်မြင်ထားတဲ့ IGCSC ကျောင်းသားကျောင်းသူတွေဆိုလို့ရှိရင်လည်း၅ဘာသာလုံးကိုတစ်ဘာသာချင်းကို grade C ပေါ့နော်အဲ့လိုရရှိထားမှသာလျှင်ဝင်ခွင့်ရရှိမှာဖြစ်ပါတယ်ရှင့်ဒါအပြင်အဲ့ဒါရရင်ရောပြီးပြီလားဆိုတော့မဟုတ်သေးပါဘူး IELTS 5.5 ရရှိမှသာလျှင်ကျောင်းရဲ့ဝင်ခွင့်ကိုရရှိနိုင်မှာဖြစ်ပါတယ်ရှင့် IGCSC students SIM Global Education ဟာတစ်နှစ်ကို၃ချိန်သာကျောင်းသားခေါ်ယူမှုတွေပြုလုပ်နေတာဖြစ်ပြီးဒီကျောင်းတွေမှာတက်ရောက်ပညာသင်ကြားလိုတဲ့ပြည်တွင်းကကျောင်းသားတွေဟာအင်္ဂလိပ်ဘာသာစကားကိုကျွမ်းကျင်စွာတက်မြောက်ထားဖို့လိုအပ်သလိုတခြားလိုအပ်တာတွေကိုကြိုတင်ပြင်ဆင်ထားဖို့လည်းတိုက်တွန်းခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။